မော်ဘီမြို့ကကြိုက်သေးတလွန်စီရောမြက်ကြီးကိုတွားရောက်ဖို့မြန်မာဖြစ်ပါရဲ့ရှင်လိုက်ပါပူဇော်ကြပါအောင်နော်တော်လန်းလေးရဲ့တော်လန်းလေးလိုပဲတွားရတာလေဘေးပတ်ဝန်းကျင်မှာတော့အိမ်နေရှိပါတယ်လမ်းပေါ်ကနေပြီးတော့တိတ်ပြီးတော့မဝင်ရပါဘူးရောက်ပါပြီရှင်ဘုရားရဲ့မဟုတ်ဘူးပါပေါ်တက်ပါမယ်ရဲမမြင့်မအောင်နော်တက်လို့အဆင်ပြေပါတယ်လက်ကတဲ့လည်းတိတ်မများပါဘူးချစ်ပြားကိုလည်းအခုမှစပြီးတော့ရောက်ဘူးတာပါပထမဦးဆုံးအကြိမ်ရောက်ဖို့ခြင်းဖြစ်ပါတယ်မိတ်ဆွေများဖူးမြော်ကြီးညိုတရားပွားနိုင်ရန်အတွက်ရက်ကူးတင်ဆက်ပေးခြင်းဖြစ်ပါတယ်ရှင်နာစီရီတုံးတော်ရင်တုံးတော်ဖြစ်ဘာမှတော့ပေါ်မှာတခြားထူထူတော့တိတ်မရှိပါဘူးရှင်စီရီကိုဖူးမြင်လို့ရအောင်ဖူးမြော်လို့ရအောင်ဘေးပတ်ဝန်းကျင်ရှုခင်းလေးတွေရိုက်ပြပါမယ်ဘုရားစီရီပထိုးတွေကိုဘယ်နေရာမှာရှိတဲ့ဘုရားစီရီပထိုးတွေကိုပဲရောက်ရင်းထဲကအပူတော့ကတွေကအေးချမ်းပြီးတော့စိတ်အေးချမ်းတာယာရှိသွားတော့အမှန်ပဲရှင်ဘလို့ပဲတော့ကတွေရှိဘလို့ပဲပူလောင်မှုတွေရှိဘုရားရိပ်တရားရိပ်ရောက်သွားတာနဲ့တကယ်ကိုအေးချမ်းသွားတာပဲစိတ်လက်ချမ်းသာသွားတယ်ကျမကတော့ဘလောက်စိတ်ညစ်ဘလို့ပဲစိတ်ညစ်ကျမဖျားတွေဇီဒီတွေအဲ့လိုပေါ့သွားလိုက်လာလိုက်လို့ရှိရင်တကယ်အပူတော့ကကင်းဝေးသွားရလို့ခံစားရတယ်အရင်စိတ်ညစ်လာရင်ဖျားမှာသွားထိုင်နေတယ်စိတ်ဆင်းရဲလာရင်ဖျားမှာသွားထိုင်နေတယ်ဖျားရှိခိုးတယ်အဲ့လိုပေါ့ကိုတန်းနိုင်တဲ့အလှူဒါနလေးလုပ်တယ်အဲ့လိုမျိုးတွေနေတာပေါ့နော်အဲ့လိုဆိုရင်စိတ်ကတော်တော်လေးကိုအေးချမ်းတယ်ဒါကိုဖျားရည်မြင်တော့ရိုက်ပြနေတာပါအပေါ်ကနေပြီးတော့ဖျားကတော့ကုန်းပေါ်လေးမှာရှိတာပေါ့နော်ကျေးသွန်းဖျားကြီးလို့လည်းနာမည်ကြီးပါတယ်ဒီတလွန်စီရီတော်မြတ်ကြီးကျေးသွန်းဖျားယူရရှိပါပြောပါတယ်ကျမလည်းဒီဖျားသမိုင်းတော့မသိဘူးကြောက်စာတွေကိုရိုက်လာပြီးမဲ့ကြောက်စာတွေကမှုံဝါးဝါဖြစ်တော့ကျမပြန်ကြည့်ရတာအဆင်မပြေဖြစ်လို့သမိုင်းကြောင်းလေးကိုမရှင်းပြတာပါနောက်တစ်ခေါက်ထပ်သွားပြီးတော့တည်တည်ချာချာရိုက်လာပြီးသမိုင်းကြောင်းလေးကျမရှင်းပြပေးပါမယ်အခုကတော့ဇီရီတော်ကြီးကိုဖူးမြော်ကြည်ညိုနိုင်အောင်လို့ရိုက်ကူးတင်ဆက်ပေးခြင်းဖြစ်ပါတယ်ရှင်တတရရလေးပဲအောက်မှာလည်းအပင်နေစိတ်ဆိုးနေရပဲလူတော့ခုနောက်ပိုင်းမလို့လာတော့မသိဘူးလူတော့တိတ်ပြီးအရောက်ပေါက်တယ်တိတ်မရှိကြဘူးထင်တယ်ရှင်ဒါလေကားလေးဒါရွာအဲ့ဒီလေကားလေးအောက်ကနေသွားလမ်းလေးရှိတယ်ရွာလမ်းလေးထင်တာပဲဒါရင်မြင်တော့အကျဲကြီးပဲဖះရင်မြင်တော့ပါလေကျဲတော့နည်းနည်းတော့ရိုက်ပြနေကြတာပေါ့နော်ဒါကြည့်အောင်မိုးကလည်းအုံတလို့လေးနဲ့ကျမရဲ့မိတ်ဆွေတငယ်ချင်းတွေအားလုံးဖုံးမြော်ကြည်ညိုတရားပွားနိုင်ကြပါစေရှင်ဒါတဲ့အစင်လန်းအတက်လန်းလေးပဲဒါကျမတို့ဝင်လာလန်းဒါကတော့ရွာလေးကိုသွားတဲ့လမ်းလေးရွာလို့ထင်တာပဲဘေးမှာလမ်းလေးလည်းရှိတယ်အားလုံးပဲဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်နောက်လည်းပဲတကိုးကြီးစီဒီပထိုးတွေကိုဖုံးမြော်ခြင်းညွန်နိုင်အောင်တင်ပေးပါဦး